င်္ဂလာပါခင်ဗျာတပတ်အတွင်းမြေလက်သတင်းတွေကိုတင်ဆက်ပေးပါရောင်းမယ်အခုဒီပတ်မှာတော့တိမ့်ပိုက်ထားတဲ့ပင်လယ်ဘူးမြို့ကိုဝင်းကြီးဥယျာဉ်မှုန်တွားရောက်စစ်ဆေးပြီးအောင်ပွဲရရဲဘော်တွေကိုအားပေးတဲ့သတင်းစစ်တပ်ရှိတဲ့စစ်တောင်းမြစ်ဘေးရွာနှရွာကို PDF တွေဝင်တိုက်မယ်ဆိုတဲ့သတင်းကြောင့်မြစ်ကြောင်းတလျှောက်စစ်ဆေးမှုတင်းကျပ်ပြီးစစ်တပ်ရှောင်းခိုင်းလို့ဒေသခံတထောင်ကျော်လဲနေရဲဆုံးခွာထွက်ပြေးနေရတဲ့သတင်းထောင်တွင်းစစ်ကူတောက်ကွင်ပိတ်တံနဲ့ပတ်သက်ပြီးဝိုင်းဝန်းတောင်းဆိုပေးကြဖို့နိုင်ကျင်းတွေကပြည်သူတွေထံစာပေးပို့ခဲ့တဲ့သတင်းအပါအဝင်အခြားသတင်းတွေကိုတင်ဆက်ပေးမှာပါကျွန်တော်ကတော့ကိုမောင်ပါ။အခုဒီဘက်အတွက်ပထမဆုံးတင်ဆက်ပေးမှာကတော့ကာကွယ်ရေးတပ်တွေတင်ပိုက်ထားတဲ့ပင်လယ်ဘူးမြို့ကိုဝင်းကြီးဥယျမွန်တွားရောက်စစ်ဆေးပြီးအောင်ပွဲရရဲဘော်တွေကိုအားပေးခဲ့တဲ့တဲ့မှာတော်လိုင်းရေးပူပေါင်းတပ်တွေတိုက်ခိုက်တင်ပိုက်ထားတဲ့စကိုင်းတိုင်းပင်လယ်ဘူးမြို့ကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝင်ကြီးဥယျမွန်တွားရောက်ပြီးအောင်ပွဲရရဲဘော်တွေကိုတွဲဆုံအားပေးခဲ့တယ်လို့ဝင်ကြီးဌာနကအောက်တိုဘာ15ရက်မှာသတင်းထုတ်ပြန်ပါတယ်။ပြည်ထောင်စုဝင်ကြီးဟာပင်လယ်ဘူးမြို့ကိုအောက်တိုဘာ10ရက်မှာတွားရောက်ခဲ့တာဖြစ်ပြီးအောင်ပွဲရရဲဘော်တွေကိုအားပေးခဲ့တယ်လို့တိမ့်ပိုက်ရရှိထားတဲ့ပင်လယ်ဘူးမြို့ကိုစစ်ဆေးတာလက်နက်ချအညံ့ခံပူးပေါင်းလာတဲ့စစ်တုံးပန်းတွေကိုတွဲဆုံတာတွေလုပ်ခဲ့တယ်လို့ဆိုပါရယ်ပင်လယ်ဘူးမြို့တိုင်းစစ်စင်ရေးကိုဩဂုတ်15ကနေစတင်ဆင်နွှဲခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ကတိုက်လေရင်တိုက်ခိုက်ရေးရဟန်းရင်မျိုးစုံနဲ့အကြိမ်ရေ680ကျော်ဘုံဒီအလုံးရင် 9,000 ကျော်ကျဲချတိုက်ခိုက်ခုခံတဲ့ဂျာကနေနှစ်လနီးပါးအကြာအောက်တိုဘာ10ရက်မှာအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့မန္တလေးပြူစော်ရီတပ်ဖွဲ့ဝင်အသစ်စစ်တင်နှန်းတွေမှာအမျိုးသမီးတွေပါဝင်မှုများလာတဲ့တဲ့တွင်မှာမန္တလေးမြို့မှာစစ်ကောင်စီတပ်က၎င်းတို့လက်အောက်ခံပြည်သူစစ်ပြူစော်ရီတပ်ဖွဲ့ဝင်အသစ်တွေကိုလာစဉ်စစ်တင်နှန်းတွေပို့ချနေပြီးအဲ့ဒီတင်နှန်းတွေမှာပြူစော်ရီအမျိုးသမီးတွေဇက်တိုက်ပါဝင်လာတယ်လို့သိရပါတယ်ပြီးခဲ့တဲ့စက်တင်ဘာလအတွင်းကဖွင့်လှစ်တဲ့ပြူစော်ရီစစ်တင်နှန်းမှာအမျိုးသမီးတပ်ဖွဲ့ဝင်အသစ်တွေပါဝင်ခဲ့သလိုယခုအောက်တိုဘာလမှာဖွင့်လှစ်တဲ့ပြည်သူစစ်တင်နှန်းအပတ်စဉ်စက်တင်ဘာလဲအမျိုးသမီးတပ်ဖွဲ့ဝင်အသစ်တွေထပ်မံပါဝင်ခဲ့ပါတယ်၎င်းတို့အတွက်စစ်တင်နှန်းကိုမန္တလေးမြို့ရန်ကင်းတောင်ကြီးရှိတပ်မ33လက်အောက်ကတိုင်ရင်တစ်ခုမှာဖွင့်လှစ်နေတာလို့မန္တလေးစစ်ကောင်စီတပ်အတိုင်းဝမ်းနဲ့နှိစက်သူတွေစီကသိရပါတယ်။မြင်းညံမြို့အနီးမှာတာဝန်ထမ်းဆောင်နေဆဲဖြစ်တဲ့စစ်တပ်အရာရှိတအူးကတော့လက်ရှိမှာစစ်ကောင်စီတပ်ရဲ့အရာရှိနဲ့စစ်သည်အင်အားနှဲပါလာတာကြောင့်ပြည်သူစစ်တွေကိုရွာတွေထဲမှာငွေကောက်တာ၊ဂိတ်ချတာ၊စတဲ့လုပ်ပိုင်ခွင့်တွေပေးပြီးတပ်ဖွဲ့တွေဖွဲ့စည်းပေးနေတာလို့ပြောပါတယ်။စစ်အင်အားတိတာစွာယုံနယ်လာတဲ့စစ်ကောင်စီတပ်ဟာပြည်သူစစ်မှုထမ်းဥပဒေနဲ့လူသစ်အဓမ္မစုဆောင်းတာအပြင်၎င်းတို့စစ်ကောင်စီရဲ့အမာခံပြူစော်ရီတပ်ဖွဲ့ဝင်အသစ်တွေကိုလည်းစူးစောင်းနေပါဗျ။စစ်တပ်နဲ့ပေးတာနဲ့လက်နက်ခဲယံထောက်ပံ့ပေးတာတွေလှုပ်ဆောင်နေပြီးပြီးခဲ့တဲ့ရက်ပိုင်းကပဲကမ်ဘလူနယ်ကဖုန်ကြီးဥဝတော်ဦးဆောင်တဲ့ပြူစော်ရီတပ်ဖွဲ့ကိုတနက်130ကျော်ခဲယံတွေနဲ့စစ်ဝတ်တစားတွေထောက်ပံ့ပေးခဲ့ပါသေးတယ်။ဆက်လက်ပြီးတော့စစ်ကူလာတဲ့တပ်မ101စစ်ကြောင်းတိုက်ခိုက်ခံရလို့3ဦးသေဆုံးတဲ့တဲ့တင်ကိုတင်ဆက်ပေးပါဦးမယ်။မကွေးတိုင်းရေစကြိုမြို့နယ်ဇီးကုန်းရွာဘက်ကိုစစ်ကူလာတဲ့ပခုတ်ကူတပ်မ101ကအင်အား80ပါစစ်ကြောင်းကိုအောက်တိုဘာ17ရက်ညနေ4နာရီကျော်မှာဒေသခံကာကွယ်ရေးတပ်တွေကစောင့်ကြိုတိုက်ခိုက်ခဲ့ပါတယ်။ရေစကြိုမြို့အဝင်မှာတိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်ဖက်ပစ်ခတ်မှုမိနစ်20လောက်ကြာခဲ့တယ်လို့ Southern YSO PDF တာဝန်ခံပူအောင်မောင်းကပြောပါတယ်။ကြီးကြီးတိုက်ပွဲကအဓိကသူတို့လက်တက်လာကျွန်တော်တို့အတင်းဆောင်နိုင်နေတယ်။အဲတိုက်ပွဲကသူတို့ဘက်ကနေစပုံပေါ်လာသူတို့ဘက်ကနေကျွန်တော်တို့ဘက်ကို60နေနေဖြစ်တယ်။ပြီးပြီးတော့အဓိကဝန်လုံးတဲ့အနေအထားမျိုးပေါ့။ကိုယ့်ဘက်ကလည်းအပြည့်အဝရီပြင်ထားတဲ့အခြေအနေတွေပေါ့။သာသူတွေပြန်ကိုယ်တွေတိုက်တဲ့အချိန်ကြီးဟိုကျွန်တော်နဲ့ထိတ်တိုက်ဟိုဘက်ဒီဘက်ပြစ်နေတဲ့ဒီတောင်ကုန်းလေးစီကျွန်တော်တို့ရှင်လေးလုံနိုင်တယ်ဝင်ရောက်ရှင်းနေနိုင်တယ်ပေါ့သူတို့ကတော့နောက်ပြန်ပြေးတဲ့အချိန်မျိုးတစ်ခုရတယ်အဲမီတာ900 800မှာကသူတို့ရဲ့သက်ကဆပစ္စည်းကိတ်ရှိအဲ့ကိတ်ထဲကိုသူတို့ထွက်ပြေးသွားတဲ့အချိန်မျိုးတွေကျွန်တော်တို့မြင်ရတယ်ပေါ့တိုက်ပွဲမှာစစ်ကောင်စီဘက်က3ဦးသေဆုံး5ဦးဒဏ်ရာရကအလောင်းတွေပြန်တဲသွားပြီးဒဏ်ရာရစစ်သားတွေကိုတော့ပခုတ်ကူစေယုံကိုပို့ဆောင်ထားပါတယ်။စစ်ကောင်စီဘက်ကကြံခဲ့တဲ့ G3 တနတ်တလက် MA1 တလက်တို့ကို PDF ပူးပေါင်းတပ်တွေဘက်ကတင်စီရမိခဲ့တယ်လို့သိရပါတယ်။ဒီတိုက်ခိုက်မှုကို Southern YSO PDF, BNRA, ဗမာမျိုးသားတော်လှန်ရေးတပ်တော်ပြည်သူ့အာမန် PDF, King Cobra နဲ့ညီနောင်မဟာမိတ်တို့ကပူးပေါင်းလုပ်ဆောင်ခဲ့တာပါ။ကျွန်တော်ကတော့ကိုမောင်ပါနောက်ထပ်သတင်းတွေကိုပုံပုံကတင်ဆက်ပေးပါလိမ့်မယ်။မင်္ဂလာပါ။ကျွန်မကတော့ပုံပုံပါအခုဆက်လက်ပြီးထောင်တွင်းစေကူတောက်ခွင့်ပိတ်တာနဲ့ပတ်သက်ပြီးဝိုင်းဝန်းတောင်းဆိုပေးကြဖို့နိုင်ကျင်းတွေကပြည်သူတွေစီစာပေးဖို့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒေါက်တာဇော်မြင့်မောင်ကွယ်လွန်ခဲ့တာနဲ့ပတ်သက်ပြီးမန္တလေးအိုးဘိုအချင်းထောင်အတွင်းဆန္ဒပြမှုတွေမဖြစ်စေရေးအတွက်ထောင်အာဏာပိုင်တွေကအိုးဘိုထောင်တွေကနိုင်ငံရေးအကျဉ်းသားတွေကိုအချင်းထောင်ဘက်ကဒေါက်တာဇော်မြင့်မောင်ကိုမတည်ဆုံးမီအပြေးအဝစေကူတောက်ခွင့်ပေးခဲ့ကြောင်းလာရောက်ရှင်းပြခဲ့တယ်လို့အိုးဘိုထောင်နိုင်ကျင်းတွေနဲ့နှီးဆက်သူတွေစီကသိရပါဗျ။အိုးဘိုထောင်မှာထောင်နှစ်ရှည်ကြာခံနေရတဲ့နိုင်ကျင်းမိသားစုဝင်တဦးကတော့ထောင်ထဲမှာငြိမ်းမနေဘူးဆိုတာကိုအပြင်ကလူတွေသိစေချင်ပါတယ်။ဝင်ကြီးချုပ်တည်ဆုံတဲ့နေ့ကလည်းဝန်ထဲကြောင့်လှုပ်ဖို့ကြိုးစားခဲ့ကြပြီးထောင်ထဲမှာအခုဆိုပိုကျက်လာတယ်လို့ပြောပါတယ်။အ
အကျဉ်းထောင်အာဏာပိုင်တွေဘက်ကအိုးဘိုထောင်တွင်နိုင်ငံရေးအဖွဲ့စေကူတာခွင့်ပိတ်ပင်တာနဲ့စစ်တေယူခွင့်တွေကိုတင်းကျပ်ထားပြီးစစ်ကောင်စီကဒီလိုပိတ်ပင်တာတွေမပြုလို့ရန်ဝိုင်းဝန်းတောင်းဆိုပေးကြဖို့မန္တလေးအိုးဘိုထောင်နိုင်ငံတွေကပြည်သူတွေစီမြေလက်အတန်ကနေတဆင့်စာရေးသားပေးဖို့ခဲ့ပါတယ်။အိုးဘိုထောင်အတွင်းနိုင်ငံရေးအကျဉ်းသားတွေထုတ်ပြန်ချက်ဆိုတဲ့ထောင်အတွင်းကပေးပို့လိ
ထောင်နှင်းနိုင်ငံရေးအကျဉ်းသမားများအနေနဲ့အများပြည်သူလူထုနဲ့အတူစစ်ကောင်စီစန့်ကျင်တဲ့ဆန္ဒပြပွဲတွေမှာပါဝင်ဆင်နွှဲကြတာကိုသိရှိစေရန်ဆိုတဲ့အချက်၃ချက်ဖော်ပြထားပါတယ်။မန္တလေးဥပိုလ်အကျဉ်းထောင်ဟာနိုင်ငံရေးအကျဉ်းသားများပေါ်ဖိနှိပ်မှုမှာနာမည်ကြီးအကျဉ်းထောင်တစ်ခုဖြစ်ပြီးနိုင်ကျင်တွေကိုဝိုင်းဝန်းရိုက်နှက်တာတွေမကြာခဏပြုလုပ်လေရှိပါတယ်။ရေစကြိုတိုက်ပွဲမှ
6ကစစ်ကောင်စီတပ်သားတွေနဲ့တိုက်ပွဲဖြစ်ပြီးနှစ်ဖက်ထိခိုက်တိုက်ဆုံမှုတွေရှိကလက်နက်ခဲယံတွေသိမ်းဆီးနိုင်ခဲ့တယ်လို့သိရပါဗျ။ဒီစစ်ကြောင်းကိုအောက်တိုဘာ17ရက်မနက်အစောပိုင်းမှာဇီးကုံးရွာနဲ့ဇီးကုံးကျွန်းရွာကြားမှာတိုက်ခိုက်ခဲ့တာလို့ရေစကြိုမျိုးနယ်ပြည်သူ့ကာကွယ်ရေးတပ်စီကသိရပါဗျ။အောက်တိုဘာလ17ရက်နေ့မနေ့ကပေါ့နော်ကျွန်တော်ဒီ9နာရီလောက်အချိန်မှာဒီကောင်တွေကစည်းကုန်းကြီးရတဲ့ကိုစတင်ဝင်ရောက်တယ်ပေါ့နော်ဝင်ရောက်တဲ့အချိန်မှာကျွန်တော်ဒီရဲဘော်တွေကဟိုစောင့်နေပေါ့နော်စောင့်နေတဲ့အချိန်မှာကျွန်တော်ဟိုတနအီဝဲလောက်ကြာတဲ့အချိန်ကိုနှစ်ဖက်ပြန်လဲထိတိတိုက်ပွဲဖြစ်ပါခဲ့တာပြောတိုက်ပွဲက6နာရီခွဲလောက်မှာပြီးပါတယ်ပေါ့နော်ပြည်ကောင်းစီတပ်သားကိုကျွန်တော်ဒီနေရာမှာ6လောင်းပေါ့နော်ပြခက်ရှင်းနိုင်ခဲ့တယ်နောက်ကျကျင်းနေ2လောင်းကလည်းဒီအချိန်လေးကိုရောပါပြီးတော့တယ်ဗျာဟုတ်အဲ့ဒါတော့မြင်မြင်နေပေါ့နော်တိုက်ပွဲအတွင်းစစ်ကောင်စီဘက်က10ဦးနဲ့ရေစကြိုမျိုးနယ်ပကဖရဲဘော်တဦးတေဆုံးခဲ့ပြီးကာကွယ်ရေးရဲဘော်2ဦးလည်းထိခိုက်ဒဏ်ရာရခဲ့ပါတယ်စစ်ကောင်စီတပ်သားတွေစီက MA3 တလက်ကြီးပေါက်4ခု MA11 တလက်ကြီးပေါက်3ခုနဲ့အခြားဆက်ဆက်ပစ္စည်းတွေသိမ်းဆီးရခဲ့တယ်လို့သိရပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့ကွင်းစစ်မှုမရှိသလိုအိမ်နောက်စုဝင်လည်းမပါဘဲသကောင်စင်းအချက်လက်တွေဖြစ်နေတဲ့တဲ့င်းမှာဘကိုးတိုင်းအနောက်ချမ်းပေါင်းတယ်မျိုးနယ်အတွင်းသကောင်စင်းကောက်ယူရမှာရက်ကွက်နယ်ကြေးရွာတိုင်းကိုကွင်းစင်းကောက်ယူတာမျိုးမရှိပဲမြို့ပေါ်အထိုင်စုရက်ကနေသာအချက်လက်တွေကိုဖြည့်နေတယ်လို့သိရပါဗျ။ပေါင်းတယ်မြို့ပေါ်မှာရက်ကွက်12ရက်ကွက်နဲ့ကြေးရွာအုပ်စု43စုရှိပြီးဟန်ပြတကောင်စင်းရင်ကောက်ယူမှုကိုတော့ဈေး1အုပ်ဖို့1နဲ့ဟင်းသာကန်စားတဲ့ရက်ကွက်အချို့မှာပြုတ်လုခဲ့တယ်လို့အုပ်ချုပ်ရေးမှူးတွေနဲ့နှီးဆက်သူတဦးကပြောပါဗျ။အောက်တိုဘာ5ရက်ကစတင်ပြီးမြို့ပေါ်မှာရှိတဲ့ပြင်းပင်ကန်ဂျိုးပင်သာကြာနီကန်မဲခေါင်စားတဲ့မျိုးနယ်တွင်းကအုပ်စုတွေကအုပ်ချုပ်ရေးမှုနဲ့အဖွဲ့ဝင်တွေကိုမြို့ပေါ်အထိုင်စုရဖြစ်တဲ့မြို့နယ်အားကစားခန်းမတွေကိုခေါ်ကာဒေသခံအိမ်နောက်စုတွေရဲ့အချက်လက်တွေကိုအိမ်နောက်စုဝင်တွေမပါဘဲဖြည့်ကြတယ်လို့သိရပါဗျ။ပြည်ပင်ငယ်ရက်ွက်နေအမျိုးသမီးတူဦးကတော့၎င်းတို့ရက်ွက်ဟာလမ်းရှည်သုံးလမ်းရှိပြီးရက်ွက်အုပ်ချုပ်ရေးအဖွဲ့ကအိမ်တွေကိုလာမကောက်ဘဲမြို့နယ်အားကစားခန်းမတွေမှာသာတနေ့ကိုတလန်းနှုံနဲ့သကောင်စီရဲ့အချက်လက်တွေကိုဖြည့်နေပါဗျ။လာရောက်ကောက်တဲ့အိမ်တွေကိုလည်းမေခွန်အပြည့်စုံမပြီးပဲဟန်ပြတာလုပ်ပြီးပြန်လဲထွက်ခွာသွားကြတယ်လို့ပြောပါရယ်။ဒါအပြင်မြို့ပေါ်ရက်ွက်တွေဖြစ်တဲ့ဘွဲပင်ကရက်ွက်မှာလည်းဖုံးတော်ကြီးကျောင်းနဲ့မင်းရက်ွက်၃ရက်ွက်မှာတော့စစ်မှုထမ်းဟောင်းယုံမှာတကောင်စင်းရင်ကောက်ယူရေးအဖွဲ့တွေကစူးရက်လုတ်ထိုင်ကြပြီးပြည်သူတွေကတွားရောက်စစ်ခံရတယ်လို့သိရပါရယ်။ကျမကတော့ပုံပုံပါတပတ်တွင်းမြေလက်သတင်းအစီအစဉ်မှာကြန့်ရှိနေသေးတဲ့သတင်းတွေကိုကိုလင်းကတင်ဆက်ပေးပါလိမ့်မယ်။မင်္ဂလာပါ။ကျွန်တော်ကတော့ကိုလင်းပါနောက်ထပ်တင်ဆက်ပေးမှာကတော့စစ်တပ်ရှိတဲ့စစ်တောင်းမြစ်ဘေးရွာ2ရွာကို PDF တွေဝင်တိုက်မယ်ဆိုတဲ့သတင်းကြောင့်မြစ်ချောင်းတစ်လျှောက်စစ်ဆေးတင်းကျပ်မှုတွေရှိပြီးတော့စစ်တပ်ရှောင်ခိုင်းလို့ဒေသခံ1000ကျော်နေရဲဆွတ်ခွာပြေးနေရတဲ့သတင်းမှာပဲခူးတိုင်းအရှိချမ်းစစ်တောင်းမြစ်ကံဘေးမှာရှိတဲ့စစ်ကောင်စီတပ်ဆွဲအထိုင်းချထားတဲ့ရွှေကျင်မြို့နယ်၊ကွင်းစိတ်ရွာနဲ့ဝေါ်မြို့နယ်တရဲသမိန်ကျေးရွာတို့ကိုကာကွယ်ရေးတပ်ဖွဲ့တွေဘက်ကတိုက်ခိုက်မယ်ဆိုတဲ့သတင်းတွေကြောင့်စစ်ကောင်စီတပ်ကမြစ်ချောင်းတစ်လျှောက်စစ်ဆေးမှုတင်းကျပ်နေပါတယ်ဒါအပြင်စစ်တပ်တက်ဆွဲထားတဲ့ရွာတွေမှာတိုက်ပွဲဖြစ်လာနိုင်တဲ့အတွက်တင်းရှောင်ကြဖို့စစ်ကောင်စီတပ်ကပြောဆိုတာကြောင့်ဒေသခံ1000ကျော်နေရဲစွန့်ခွာထွက်ပြေးနေရတယ်လို့ဝေါ်မြို့နယ်ပကဖတာဝန်ခံကပြောပါတယ်။ဝင်းစိရဲ့တည်တွင်မှာလူတွေတိတ်မရှိတော့ဘူးနော်။တပည့်ဝင်ပါလား။ PDF တိုက်ပွဲလဝင်အောင်တိုက်တော့မယ်ဆိုပြီးတော့စစ်တပ်ကရှောင်ခိုင်းလိုက်တာ။အခုဒီတည်တွင်မှာလည်းသူလက်နက်ကြီးတွေဆင်ထားတယ်တိလား။ရွာသားက3ဘုံ2ဘုံတော့မရှိတော့ဘူး။ဖြစ်ကုန်။ဒီကတော့ဒီပခိုးတိုင်းဒီစတောင်းမြေကနာပေါ့နော်အဲ့ဒီမှာအကုန်လုံးဒီကောင်လေးလုံးုံရေးတွေကိုပြင်ကြထားတယ်နောက်ပြီးဒီကကိုရတရားတိရတာတော့ဒီကောင်လေးရက်ဝတ်တွေနဲ့ဆက်လက်နေကင်းလှဲ့တယ်က
ခွင်းစိတ်ကြေးရွာမှာစစ်ကောင်စီတပ်ဖွဲ့အင်အား30ကျော်ရှိနေပြီးတော့တရဲသမိန်မှာတော့ရဲပြူစောတီနဲ့စစ်တပ်အင်အား80ကျော်ရှိနေတယ်လို့လက်နက်ကြီးတွေအများပြားတပ်ဆင်ထားပါတယ်။ခွင်းစိတ်ကြေးရွာဟာအင်ဂျီ300ကျော်တရဲသမိန်ကြေးရွာကအင်ဂျီ900ကျော်ရှိတဲ့ကြေးရွာတွေဖြစ်ပြီးတော့တက်ကြီးရွယ်ဦးကလေးငယ်တွေနဲ့အမျိုးသမီးတွေဟာနီးစက်ရရွာတွေကဥယျင်ခြံတွေနဲ့ရွှေချင်းမြို့ပေါ်ဝေါ်မြို့ပေါ်တို့ကိုတင်းရှောင်နေကြတာအိမ်ဆောက်တချို့လောက်သာကြံရစ်တယ်လို့သိရပါတယ်။ဆက်လက်ပြီးတော့လေးလအတွင်းလေးချိန်မြောက်ရေတက်လာလို့ကျွန်းပေါ်ကစစ်ဆောင်နေအခက်တွေ့တဲ့တရင်ကိုလည်းတင်ဆက်ပေးပါဦးမယ်။မကွေးတိုင်းပခုတ်ကူခရိုင်ရေစကြိုမြို့နယ်ရေလေကျွန်းပေါ်ကိုအရာဝတီမြေကြီးလေးချိန်မြောက်တက်လာတဲ့အတွက်အဲ့ဒီကျွန်းပေါ်မှာနေထိုင်နေကြတဲ့စစ်ဆောင်တွေအခက်အခဲဖြစ်နေကြပါတယ်။စစ်ဆောင်တွေဟာ2021ခုနှစ်ဇူလိုင်လကတည်းကစစ်သားနဲ့ပြူစောထီတွေရဲ့ရန်ကြောက်နေရက်ကနေစစ်ဆောင်နေကြရတာဖြစ်ပြီးတော့အခုဆိုရင်စစ်ဆောင်တပ်တန်း3နှစ်ကျော်ရှိပြီဖြစ်ပါတယ်။ရခိုင်နှစ်တွေကမြေကြီးတက်တာမျိုးမရှိပဲအခုနှစ်အတွင်းမှာရေတက်ခဲ့တာလို့စစ်ဆောင်ပြည်သူတူကပြောပါတယ်။အခုအောက်တိုဘာထဲမှာရေပြန်တက်လာတာကျွန်တော်တို့နည်းနည်းလုံးကန်စားတော့ရနည်းနည်းခဲရနေပါဘူး။ကျွန်တော်ရေဥဝါဆိုလာကြီးတယ်၊ဒုတိယဝါကောင်ကြီးတယ်၊တော်သမင်းကြီးတယ်။ပရင်းကျော်ဆိုရင်ကျွန်တော်တို့အရင်ဟိုရေလုံငန်းပိုင်းနဲ့လောက်စားလို့ဟိုအဆင်ပြေတော့အခုတရင်ကျော်ကြတော့နည်းနည်းဟိုလောက်စားရတာတော့အဆင်မပြေဘူး။ဒီလည်းပြန်ပြီးများနေတယ်။ဒီတော့လည်းဒုက္ခများပြပါတယ်။ကျွန်တော်ကျေးရီတော်မှာကျွန်တော်မရှိနိုင်ရဘူးတချို့ဆိုအများသောအားဖြင့်ပေါ့တဲရီမြုပ်ကုန်နေတာအခုနှစ်ဇူလိုင်လကစတင်ကအောက်တိုဘာလအထိ၄ချိန်ရေတက်ခဲ့တဲ့အတွက်ယာယီစစ်ဆောင်တဲတွေရင်းနှစ်မြုပ်တာရှိသလိုကုန်းမြစ်နေရာတွေကိုရွှေ့ပြောင်းနေထိုင်ကြရပါတယ်အရင်နှစ်တွေမှာသီးနှံစိုက်ပျိုးတာပြောင်းဖူးချိုးတာစစ်လိလိတာငါးဖန်းတာစတဲ့အလုတ်ကင်တွေကိုလုတ်ကင်ချပြီးတော့အခုနှစ်မှာတော့လေးလအတွင်းရေ၄ချိန်အထိတက်လာတဲ့အတွက်အလောက်ကင်တွေမရှိကြပဲစားတော့ဖို့အတွက်ပါအခက်အခဲကြုံတွေ့နေရပါတယ်စစ်ဆောင်ပြည်သူတွေဟာရေစကြိုမျိုးနဲ့ရေလေကျုံးပေါ်ကပောက်တော်နေရင်းနဲ့မင်းရွာတို့ကဖြစ်ပြီးတော့စစ်ဆောင်အိမ်တော်စု80ခန့်မှာစုစုပေါင်းလူဦးရေ300ကျော်ရှိတယ်လို့သိရပါတယ်အခုတစ်ပတ်အတွက်နောက်ဆုံးတင်ဆက်ပေးမှာကတော့ဘုဒ္ဓလင်မြောက်ချမ်းကစစ်ဆောင်900နီးပါးအရေးပေါ်အကူအညီလိုအပ်နေတဲ့တဲ့င်းမှာစကိုင်းတိုင်းဘုဒ္ဓလင်မြို့နယ်မြောက်ချမ်းကိုစစ်ကောင်စီကစစ်ကြောင်းထိုးတဲ့အတွက်ဒေသခံပြည်သူ900နီးပါးထွက်ပြေးနေရပြီးတော့အရေးပေါ်အကူအညီတွေလိုအပ်နေပါတယ်ဘုဒ္ဓလင်မြို့ပေါ်ကနေအင်အား100နီးပါးနဲ့ထွက်လာတဲ့စစ်ကြောင်းကအောက်တိုဘာ10ရက်ကစတင်ပြီးတော့မြို့မြောက်ချမ်းကကြေးရွာတွေကိုစစ်ကြောင်းထိုးပြီးပြည်သူတွေကိုတစားကန်အဖြစ်ဖမ်းဆီးတာတပ်ဖြတ်တာတွေလုပ်နေတာကြောင့်အခုလိုရှောင်တိန်နေကြရတာပါစစ်ကောင်စီဟာတွေ့တဲ့လူကိုဖမ်းပြီးတော့တပ်ကြီးရွယ်ဦးတွေကိုတတ်ပါတယ်ရုတ်တရက်ထွက်ပြေးကြရတဲ့ရွာသူရွာသားတချို့မှာအဝတ်အစားအပိုတော့ပါမလာဘူးလို့စစ်ဆောင်တွေကိုကူညီပေးနေတဲ့ဦးစင်ဇော်တိကကမိန့်ပါတယ်စစ်ရှောင်တွေမှာအဝေစားနဲ့အခြေခံအသုံးဆောင်တွေလိုအပ်နေတယ်လို့စစ်ရှောင်ဦးရေကဇက်တိုက်တိုးလာနေတဲ့အတွက်စားတောက်ရေးအတွက်ဆန်နဲ့ချက်ပြုတ်စရာတွေအရေးပေါ်လိုအပ်နေပါတယ်စစ်ရှောင်တွေထဲမှာလက်နက်ကြီးထိမှန်ဒဏ်ရာရထားတဲ့ပြည်သူတွေလည်းပါဝင်ပြီးစေဝါးတွေလည်းလိုအပ်နေတယ်လို့သိရပါတယ်လက်ရှိဘုဒ္ဓလင်စီပါငပူရင်ကြိုကုန်းမြောက်ကြီးရှမ်းတဲတလိုင်းစတဲ့ကျေးရွာတွေကပြည်သူ900နီးပါးထွက်ပြေးတင်းရှောင်နေရတာဖြစ်ပြီးတော့နောက်ထပ်ရောက်လာမဲ့စစ်ဘေးရှောင်တွေလည်းရှိနေပါတယ်ဒါကတော့တပတ်တွင်းမြေလက်ဒေတာတွေမှာဖြစ်ပွားခဲ့တဲ့သတင်းတွေနဲ့နောက်ဆက်တွဲသတင်းတွေကိုတင်ဆက်ပေးခဲ့တာပါဒီစီစဉ်ကိုမြေလက်တန်ရဲ့ YouTube Channel မှာလည်းအပတ်စဉ်တောက်ကြနေတိုင်းစောင့်မျှော်ကြည့်ရှုနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ